မြင်းချံမြို့စွန်းလုံးကူကျောင်းဆရာတော်ဘုရားကြီးဤထေဥပတ္တိအကျယ်နှင့်တရားတော်များအမှတ်နှင့်ရှေးဥစွာဟောကြားတော်မူအပ်သောဥဒန်းတရားတော်ကြီးဆရာတော်ဥက္ကဝိတီယဟန်ပေါင်တို့တက်ရောက်ပြီးမိထီလာရေလေကျောင်းတိုင်း၌တည်င်းသုံးနေတော်မူရာမှ1283ခုနှစ်တွင်မြင်းချံမြို့စွန်းလုံးရွာသို့ခိတ္တပြန်လည်ကြွလာရာစွန်းလုံးရွာမှတဂရကံမများကဥက္ကဝိဘုန်းကြီးအဖြစ်နှင့်မိကဲတို့နေထိုင်ဤကိုတည်လို့ကြ၍ဥက္ကဝိအရှင်ဖျားတပည့်တော်များအန္နယကင်းပရိယုကမောဝဖတ်ရှင်ဖျားတရားကိုလည်းနားလိုပါれဖျားတရားဟောချင်းမြင့်တော်မူပါဖျားဟုလျှောက်ထားလေ၏ထိုအခါဥက္ကဝိသည်ဝန်ခံလိုက်တော်မူပြီးလျှင်စဉ်းစားမိသည်မှာပရိယုကမောဝဖတ်ခြင်းသည်အများနှင့်ဖြစ်၍မခက်တရားဟောဖို့ကတော့တဘာတော်ဖြစ်တယ်တရားဟောရန်မိမိတွင်ကျမထားဒီကလည်းမရှိဟုစဉ်းစားနေစဉ်မိန်းကလေးတွေပရိတ်အိုးများကိုတူအိုးငါအိုးမှတ်သားလျက်ကိုစီကိုငါလာ၍ထားကြဒီကိုမြင်ရရင်ငါတော့တရားအစတော်ဖြင့်ရပြီဒီပရိတ်အိုးတွေကိုအကြောင်းပြုပြီးတရားဟောရတော့မှာပဲဟုစိတ်ကိုဆုံးဖြတ်လိုက်ကတရားဟောတော်မူဒီမှာတတ္တဝါများမှာကုတုအကုတုနှစ်ပါးရှိတယ်ကုတုကအကျိုးပေးတော့ကို့အလိုပြည့်ပြီးပြုံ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 းနဲ့နေတာပေါ့လေအကုရုကအကျိုးပေးတော့ရှုံရှုံမဲမဲနဲ့နေတာပေါ့ဥပမာဟေးဟောဟူအနာမှာကံကြီးရှိတယ်မဟုတ်လားရှိပါရဲ့ဖေ။အဲ့ဒီကံကြီးဟာကျိုးနေရင်ကောင်းပါမလားမကောင်းပါဖေ။ပေါက်နေရင်ရောကောင်းပါမလားမကောင်းပါဖေ။အဲ့ဒီတော့အဲ့ဒီကံကြီးကျိုးနေတာကိုဆဲလိုက်စမ်းပေါက်နေတာကိုဖားလိုက်စမ်းကံကောင်းသွားတာပေါ့ဖေ။တတဝါတူတရားဟာအကုရုကံဖြီးစည်းနှိမ့်ဆက်လာရင်ကံကျိုးတာနဲ့တူတယ်ကံပေါက်တာနဲ့တူတယ်အဲ့ဒီတော့ကံကျိုးလျင်ကံဆဲကံပေါက်လျင်ကံဖာကံဆင်းတော့ကံမြင့်ဆိုတယ်လို့ပေါ့ဘယ်လိုများပြည့်ရပါမလဲဆိုရင်ပရိတရားနာယူခြင်းဖျားကိုးစုကတ်လူခြင်းတဲပုံစီဒီတဲခြင်းညောင်ထောက်ခြင်းတရားခင်းခြင်းတန်ဃာတော်များဆုံးကတ်လူခြင်းအဲ့ဒီလိုကုသိုလ်ကောင်းမှုများကိုပြုလုပ်တော့ကံကျိုးလျင်ကံဆဲကံပေါက်လျင်ကံဖာကံဆင်းတော့ကံမြင့်ဆိုတယ်လို့ပေါ့အဲ့ဒီလိုယုံကြည်နဲ့အဟုတ်ဖျားကိုလည်းအားကိုးမယ်အဟုတ်တရားကိုလည်းအားကိုးမယ်အဟုတ်တန်ဃာကိုလည်းအားကိုးမယ်ဆိုပါရင်96ဖြာယောဂဝေဒနာများကွယ်တတ်တယ်ပျောက်တတ်တယ်စီးစိမ်ဥစ္စာလည်းတိုးတက်ပါတယ်အားကိုးလည်းမှားကြအောင်မယ်ဒုတော့နောက်တုန်းကအားကိုးမှားတဲ့အကြောင်းတွေပြန်ပြောရအောင်ပါပေါ့ဘလို့များအားကိုးမှားခဲ့တယ်လဲဆိုပါရင်မြတ်စွာဘုရားဂုံကျေးဇူးကတော့ရှိပါရဲ့ဗုဒ္ဓံတရဏံခိစ္ဆာမိဓမ္မံတရဏံဂိစ္ဆာမိတံဃံတရဏံဂိစ္ဆာမိလို့ဆိုတယ်ဖရာယရဏာကိုလည်းအာကိုရမယ်တရားယရဏာကိုလည်းအာကိုရမယ်တံဃာယရဏာကိုလည်းအာကိုရမယ်လို့ဆိုတယ်ဒုတော်ဟုတ်ပေါင်းသာတရဏံဂိစ္ဆာမိသမိတရဏံဂိစ္ဆာမိအဖို့ခင်ပွန်းတရဏံဂိစ္ဆာမိသာကိုလည်းအာကိုလိုက်တာသမိကိုလည်းအာကိုလိုက်တာအတူနေတဲ့အဖို့ခင်ပွန်းကိုလည်းအာကိုလိုက်တာအဲ့ဒီလိုအာကိုမှတော့ဘာကွယ်တဲ့တုံးဖရားယရနာကွယ်တယ်တရားယရနာကွယ်တယ်တန်ဃာယရနာကွယ်တယ်ဒုကွယ်တာပြောတာနော်သူတကာကွယ်တာပြောတာမဟုတ်ဘူးအဲ့ဒီလိုအာကိုမာတို့ကကိုလုခဲ့တဲ့အလုပ်တွေပြန်ပြောအောင်မှာပေါ့မိမိမှာတာမီကလည်းရှိတော့လက်ဝတ်တန်စာအလွန်စင်ကျင်တာပေါ့အဲ့ဒီလိုစင်ကျင်တော့သူတကာအိတ်ကက်ထဲကရှိတဲ့ပတ်စံကိုမရရအောင်ကြံကြံလို့များရတော့ငါပါလို့ငါလည်လို့ရတယ်လို့အောင်းမိတယ်အဲ့ဒီလိုများရတော့မိမိသားသမီးကလေးတွေကိုလက်ဝတ်တန်စာဆင်ပေးတာပေါ့လက်ဝတ်တန်စာပြည့်စုံလာတော့အလွန်ပျော်တာပေါ့ဘလောက်များပျော်တယ်မပျော်တယ်မပြောပါနဲ့တော့သားကလေးနဲ့ပျော်သမီးကလေးနဲ့မော်ဆူတယ်လို့ပေါ့လေဖျားတော်အတူတူကြောင်းတော်အတူတူပွဲလန်းတပင်တော်အတူတူပျော်လိုက်တာပါလိုက်တာမော်လိုက်တာမောက်လိုက်တာကြွားလိုက်တာဝါလိုက်တာကြွားခြင်းနဲ့ဝါခြင်းနဲ့မော်ခြင်းနဲ့မောက်ခြင်းနဲ့ဆိုတာဟာလေအဝါစိတ်လို့ခေါ်တယ်အဝါစိတ်ဆိုတာအဝိဇ္ဇာပေါ့သူတစ်ပါးအိတ်ထဲကပတ်စံကိုမရရအောင်ကြံကြံလို့များရတော့ငါပါလို့လဲလို့ရတယ်အပါလဲတော့အပယ်လားမှာပဲအဝါစိတ်အဝိဇ္ဇာအပါလဲတော့အပယ်လားအဲ့ဒီအခါတုန်းကလေကိုမလုချင်မဲနဲ့လုခဲ့ရတဲ့အလုပ်တွေကိုပြန်ပြီးပြောအောင်မှာပေါ့မနဲ့စောစောကြီးမွေးမကြောက်ကင်းမကြောက်နဲ့ရာထွန်သွားရတယ်အဲ့ဒီတော့လဲကိုလည်းမထွန်ချင်မဲနဲ့ထွန်ရတယ်ຢາກູແລ້ວမထွန်ຈင်ແມ່ນແນ່ຖွန်ອາແດ່ອັນນະບາຈ່ອງດົງກາມະກົ່ງມ້ວຍ
yaga swelu, aku malu bia, aku malu, lemme jichin bene jiyare, piangu lemme jichin bene jiyare, era bajangdo, kamagomwe yaga swelu, aku malu bia, aku malu, tuna, the jigaro ne, the jidamigo mienlia, sudaji maluchin bene luare, kendejibo mali, kimasangin bene sangare, the jiinga bongi gali, do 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 ne, to be cordo le, matuajin bene doare, era bajangdo, kamagomwe yaga swelu, aku malu bia, aku malu, tu aku mara biora, tu dega aku mara biora mahogu, pajang aku marale, matilo aku mare, arajang, matilo lujin, lujin lo swelan, swelan no pulo, pulo do yashi, yashi do kanya, matira ga aweza, lujin aga dana, swelan daga ubadan, pulo daga denkara, yashi daga bawa, aweza netana, napin pulo, a chang pulo do, Sadidiaji yare, Sadidiaji yaro, Wukongi yare, Wukongi yaro, Kayarabo, Tu Kayarago, Piorano, Tuga Kayarago, Pioram Hofu, Kayamabo, Tenyaga Lane Harago, Karaja, Mienago, Tenya Pone, Tenyago, Tenga Shema, Tenga Game, Mienago, Tenga Meseno, Tenga Makene, Yasapiaga, Nesalu Hore, Tenyaga, Nesalu Lane Hare, Yasapiaga, Dukalu Hore, Tenyaga, Dukalu lane hare. Nyaso apiaga, Nadalu hore. Tenyaga, Adalu lane hare. Nyaso apiaga, Adubalu hore. Tenyaga, Dubalu lane hare. Tenyae lane kanalu, Dukayaude. Eri tenyae lane, Nyaso apiakuro miajiga. Ribatan libane, Tenga shinye. Tenga kinelu hore. Balumia shimbe bamlesuye. Kaya nubadana, the ribatanga. Duba tenyagu shimbede. Udena nubadana, the ribatanga. Dukha dinyago shimbide, Seda nubadana dribatanga, Nisa dinyago shimbide, Tama nubadana dribatanga, Ada dinyago shimbide, Mimikanagu, Kayaragago, Tiro dide, Tire bod ritani mafi, the dribatan leva bizo nide, Palumia bizo badalesu in, Timu the dego dribu nidaga, Kaya nubadana dribatan lukode, Tiro pada, Widena kanzamu de vogu, Dribu nidaga, Widena nubadana the dibatan lukore. Timu dada go the dibu niraga. Seda nubadana the dibatan lukore. Niwana diadu in yemji. Turubogo du saunago the dibu niraga. Tama nubadana the dibatan lukore. Adilo the dibatan liba net. Dinga shen like dog. Dinga kinwadabo. Nesa go nesa mantide. Duka go duka mantide. Nada go nada mantide. Adubago aduba mantide. Adilo dinga shenwado. Tagule Amaguba, Amigule Amaguba, Adunide a Poki Mungule Amaguba, Bagu Agumele, Pea Aguba e, Budandaranan Gisami, Tamandaranan Gisami, Tangandaranan Gisami, Piago Agujinya, Diago Agujinya, Tangago Agujinya, Leto Muji Guevi via, Yato Mujile Guevi, Leye Mujile Guevi, Piangye Mujile Guevi via, Sudalo Mun Yemi, The Jianga Mongi Hali, Du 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 Net, Tujan 92, Guerra Gueme Namaduavu, Yakutaranabang Yaudoli, Ilaida Mia Laida, Chana Laida, Jigule Milan Ziamesi, Jagule Milan Ziamesi, Sudu Bainu Lemesi, Sudu Budu Lemesi, Sanu Mianu Lemesi, Mudu Yodu Lemesi, Sanu Aunu Lemesi, Chodu Modu Lemesi, Ilaida Mia Laida, Chana Laida, Arajang doka ka deng chobya nye, sa deng bi nye ban. Se se dwe ro, ye ye bo suru lo bo le hu, liya ho chi mien ro mu le di. Ugewe ye hanbao da bi nao, ma cha mi dho shwe yi lai la bi lien. Luwe le yan, a miu miu ngu yu shao ta ya, ye le siya ro ga, mi mi bin wan na ji gwe la de pshin. Mu jen la ro di hu, men si le yi, to ka dho shwe yi di. Ugewe a, luwe le yan, miu miu shao ta yu, ma ya di ne, Abagadi lejago, shout habian yi. Ti, yisi leba dar gama, pilo kwen beyan, ni, dea hobya, somaro mubayan, shout hado aka, dea hoyan, to, mimi gurai, chong sao gugwe, pinsao nandi aka, sono yuadu pian joyan, li, mimi ale, mimi de poor dan, nitang gwen buyan pilili, taunia shisa legu nedwin, meti la mu yele chong daidu, usandin laila yi, siado pia, Sempia Lubuadun Shizenga,
တပည့်တော်ယုတ်ပြဘူးဒီတဘောအတိုင်းယခုဆွန်းလုံးရတောင်ဘက်မှာခြေဆက်ကြီးပေါ်နေပါပြီဖျားတို့ဖြစ်ပါတော့ကြောင့်ယခုနှစ်ကစ၍ပရိပတ်တိသာရဏပြုရန်အချိန်ရောက်နေပါပြီဖျားပရိပတ်တိသာရဏပြုရန်ဆွန်းလုံးရတို့ပြန်ကြွတော်မူပါရန်တပည့်တော်ဓာရောက်လျှောက်ထားခြင်းဖြစ်ပါသည်ဖျားအရှင်ဖျားကြွားလာမည်ဆိုပါလင်တပည့်တော်ဒီတော်ရွှေရင်နှင့်တိုင်ပင်ပြီးကျောင်းဆောက်လုပ်ပါမည်ဖျားကျောင်းဆောက်ပြီးပါကတပည့်တော်လည်းဟန်ခံမည်ဖြစ်ပါသည်ဖျားဟုလျှောက်ထားသည်ဖြင့်ဆရာတော်ဥကဝိသည်ပရိညင်ပေးတော်မူလိုက်လေသည်ဥဆန်တင်လည်းဆရာတော်ဥကဝိ၏ပရိညင်အရဆွန်းလုံးရွာတို့ပြန်၍ဒေါ်ရွှေဤအားမောင်ရင်ပေါ်ကျောက်တွင်ကျောင်းဆောက်ခိုင်းလေသည်ဥဆန်တင်သည်ယဟန်ခံ၍မောင်ရင်ပေါ်ကျောက်ကပင်ဆရာတော်ဥကဝိကြွလာတော်မူမည်ကိုစောင့်ဆိုင်းရင်ဒေါ်ရွှေဤအားဆရာတော်ဥကဝိကိုပင်ရန်မိထီလာမျိုးတို့လွတ်လိုက်လေ၏ကျောင်းတိုက်တီထောင်သည့်နေရာဌာနတွင်ကျွန်းဖို့ပင်များရှိသည့်ပင်ကွန်းနိုင်နှလုံးဆိုဒီမှာကွန်းညံကုန်းမှယဟန်တစ်ပါးနှင့်ကွန်းဆိုင်ကယဟန်တော်တစ်ပါးရှိသည့်ကိုကွန်းနိုင်နှလုံးဟုဆိုလိုသည်ဒေါ်ရွှေကြီးလာ၍ပင့်ခြင်းဒေါ်ရွှေကြီးသည်မိထီလာမျိုးတို့လိုက်သွားပြီးလျှင်ဆရာတော်ဥကဝိအားဆွန်းလုံးရွာတို့ပြန်လည်ကြွမြန်းတော်မူ၍ကျောင်းထိုင်ပါရန်လျှောက်ထားတောင်းပန်လေသည်1184ခုနှစ်ဝါဆိုဦးတွင်ဆရာတော်ဥကဝိသည်မိထီလာမျိုးရေလေကျောင်းတိုင်းမှဆွန်းလုံးရွာအရှိမောင်ရင်ပေါ်ကျောက်တို့ဝါကတ်ကျောင်းထံရန်ပြန်လည်ကြွတော်မူ၍၎င်းနှင့်မောင်ရင်ပေါ်ကျောက်တွင်ပရိပတ်တိသာရဏပြုတော်အဖြစ်တမာတိမရကြသေးသောပုဂ္ဂိုလ်များကိုတမာတိရစေရန်နှင့်တမာတိရပြီးသောပုဂ္ဂိုလ်များလူရကိစ္စပြည့်စည်ရန်ဆောင်းလျှောက်တော်မူ၍သမထဝိပဿနာဖြစ်သောအာနာပါနကမ္မထံတရားကိုဟောပြောပြတတ်ဆုံးမလျက်တဝါကျွတ်လေသည်1188ခုနှစ်ကဆုံလားစုတ်၄ရက်နေ့ဘကိုးမြို့အပြားရွာတွင်ဖက်ပင်ရိုင်ဆရာတော်ကြီးကမြင့်ညံဆရာတော်ဥကဝိအားမေးမြန်းပြောဆိုခြင်းအကျဉ်းမှတ်တမ်းမေးစက္ခုနှင့်ယူပါယုံပြိုင်သောအခါစက္ခုကယူပါယုံထံသွားသလားယူပါယုံကစက္ခုထံလာသလားဖြေစက္ခုကလည်းမသွားယူပါယုံကလည်းမလာပါဖျားမေးဒါဖြင့်ဘယ်နဲ့မြင်နိုင်တုံးမြဖြေသူတတိကရှေးရှူသောအခါမြင်ချင်းကစွမ်းနိုင်ပါ၏ဖျားမိဒါဖြင့်ယူပါယုံကလာတာပေါ့ဗျာဖြေမလာပါဖျားဥပမာနေကိုကြည်တော်သူသည်နေဤတတ္တိအယောင်အလင်းမျက်စိကျင်းချင်းသာရှိပါ၏ဖျားနေဝင်းကြီးကမျက်လုံးထဲဝင်လာသည်မဟုတ်ပါမျက်စိကလည်းနေဝင်းထဲဝင်သွားသည်မဟုတ်ပါဖျားမိဒါဖြင့်နိဗ္ဗာန်အကြောင်းပြောစမ်းပါဖြေနိဗ္ဗာန်ဆိုတာယောဂီပုဂ္ဂိုလ်တယောက်သည်ဥပဒနာအားထုတ်၍စိတ်စေတသိက်ယုတ်တရားတို့ဤဖြစ်ချင်းပြက်ချင်းကိုအလွန်ကြီးမားသောဆင်းရဲကြီးဟုညီငွေလျက်ဆင်းရဲခြင်း၏အကြောင်းကိုရှာကတဏှာကိုတိရသည့်နေ့တပြိုင်နက်မက်က၎င်းတဏှာကိုပယ်လိုက်တော့အကြောင်းအကျိုးပြတ်သွားပါရောအဲ့ဒီရှေးဥစွာမက်ကမပယ်မီဖြစ်ပြက်နေတာကသင်္ခတနောက်တော့အကြောင်းအကျိုးပြတ်ပြီးဘာမှမရှိတာကတော့အသင်္ခတနိဗ္ဗာန်ပါပဲဖျားမင်း၎င်းနိဗ္ဗာန်မှာနေဝင်လာဝင်တန်တန်များလိုအယောင်တွေများရှိပါတလားဖြေအယောင်တွေမရှိပါဖျားမေဒါဖြင့်ဘယ်နဲ့နေတုံးပြောစမ်းပါဗျာဖြေပြောစရာမရှိပါဖျားမေဒါဖြင့်နိဗ္ဗာန်မရှိဘူးလားဖြေရှိပါရဲ့ဖျားမေစိတ်စိတ်တည်းယုံနိဗ္ဗာန်လို့ပရမတ်တရား၄ပါးရှိမဟုတ်လားဗျဖြေရှိပါတယ်ဖျားမေအဲ့ဒီပရမတ်ပြောပါဗျာဆရာတော်ဖျားဥကဝိကပရမတ်ဆိုရင်ဘာမှပြောစရာမရှိလက်ပိုက်ထိုင်နေုံပဲမင်းနေစမ်းပါအောင်ဗျဟောဒီရွှေတုံးကြီးကိုခဲလို့ပြောဆိုကြများဖြင့်၎င်းရွှေတုံးကြီးခဲဖြစ်သွားမှလားဗျဖြေခဲမဖြစ်ပါဖျားတို့တော်လဲပြဉ္ညာတရားကြီးလိုဒရဝိထုနှင့်ထင်ရှားမပြနိုင်ပါနံယုတ်တို့ဥပတ္ထိပင်မရှိခြုံငိမ့်သွားတာကိုနိဗ္ဗာန်လို့ခေါ်တာပဲမင်းဉာဏ်ဆယ်ပါးပွားများတာပြောစမ်းပါဗျဖြေယောဂီပုဂ္ဂိုလ်တယောက်ဒီအာနာပါနနှင့်တမာတိရင့်သောအခါမိမိကိုယ်ပေါ်မှာဝေဒနာကိုတတိနဲ့လိုက်ပါရောဖျားအဲ့ဒါနဲ့ပထမကတော့တင်ညာအားဖြင့်ဝေဒနာပေါ်ပြီးနောက်ဖြစ်ချင်းပြက်ချင်းဓမ္မကိုဟုတ်တိုင်းမှန်စွာမြင်ပါရောဒါနဲ့ကြောက်ချင်းရွံ့ရှာချင်းဖြစ်ပါရောဖျားမေဉာဏ်ဆက်ပါဟာတခုစီပွားရမယ်မဟုတ်လားဖြေတခုစီပွားတာကကို့အလိုပါဖျားမေတခုစီမပွားရင်ဘယ်နဲ့လုံးမှာတုံးဗျဖြေသမတနဉဏ်သုံးတတ်ယုံများနှင့်ဖြစ်ပြက်ခြင်းကြောက်ခြင်းယွံ့ခြင်းစသည့်ဖြစ်ပွားပါရောဖျား
Nisan maung ya. In diya ga tamata na nyan. Tongda lai do pshit jya da ga. Uriya baya nyan. Jya da ga bhinga nyan. Chau da ga baya nyan. Yona ga. Adi na wa nyan. E hobi de bya hobi de. Mi. Ukuwiye. Loga ma pinya aapin. Toda banda gara gan. Naga ya hana lu. Shija maho la. Phi shiwa ya pya. Mi. Eri pogo miya ha. Asin dain dao shao. Toda banda gara gan. Naga ya hana lu. Tad wada la. Phi. Mata ba pya. Mi daapin bende daya dhu miya. Tepung pyoza ma pya. Phi. Uwa ma yogi pogo diya ha. Tamata na nyangu tong da yu. Nyan se wa kong nwa bi nao. Pinya aapin na gao pogo gu. Toda banlu khoja waare pya. Ngao nao tamata na nyan tong da o. Nyan se wa kong miyang ga. Takara gan lu khoja waare pya. Ikeru li jing te ga. Nyan na lu khoja waare pya. Tato miu. Nimendra daun duin. Teng da mo khan. Tato miu nimendra daun duin. Teng da mo yue. Tata na di thang lu jado. Daiga daiga ma baundu di. Chinti la dekha ne pye zong di hu. Tien sha jo zo do. Pukku jo siya jir ba gu. Shaukta bin saong ja li di. Siyaro ji di, Nimendra taong ji, Tejao nu yao do akha, Atu chua yao la ja do, Yahanta nga do miya a, Tengta mo yaan duwe, Piuwe kisa awa wadu gu, Piulo se yue, Daiga daiga ma paonu gu le, Sizimbo ya apsha apsha gu, Sima no mu bi, Tengta mo yaan duwe, Tengne name chao dai miya ne, Te wa sa di do gu, Su sao yue, Nimendra taong bo du, Tengbo zi li di, Now the Nina Nedwin, Yaman Niga, Yonu Gurai, Tambu Din Sound Hagedo, Tambo Ma Din and Me Chow Daimia, Te Wasa Di Mia Dudi, Tang Odu, Lulia Pianyao Nidigo, Tan O Oni, Daga Daga Mania, Twinian Jaya Lady, Sierra Gigamu, Sewing Boy Mishija, Abizaga Majalia, Lua Dobbisi Yamiago, the Pan Tang Boru, Taman Din Sound Zibian Yi, Lua Chuguva, Sanja Ekindly Eat. Nane jaro akha, chau dain te wa sa di miya ne, sangja ido du miya ba, yama niga ni du, tang au du piyan yao ne di go, tu zan zwa tui si ya piyan li di. Yabeta daiga daiga ma du ma, ike du, tu tui san piya, nao shan mu miya de piyan, tong lo chau cha gong liya, tang ni du, chengkan wen du, aliem si do ji, yabeta daiga ma miya, tu tong lo chau cha ni jaro le, uzi naya ga, siya do ji ga mu, asho ma bi di be, Teng da mo yan, da pan ju za si zin bian ya, ni min dra daun si, na saong shao miya yi, nao se pya si chao lan mu miya gu, ma ka gwe na indo di nao song duin, ni yin tan na du, ka mangada ni bian jua ya ya, lan ku lan nai bin, a te song ba bian lo no mu dua xa li di. Do ni, ni min dra daun duin, teng da mo yi ta ra na biu an gai sa ma, a pya si nao se a ji di ni, ma ao miya me, bia bia dua ya xa li do di. Nao miya me ja mi, Yadeji ukhandi, tato miyodo yao la do akha, Nimendra taong bo duin, teng da mo yue, tadana di taong yaan duin, ukhandi a sao ya biba yaan, taong gu an ninja ya duin, ukhandi ga, sao oong duin do, chow da wen yu ba me, teng da mo po sura ga do, chow ga yadepse ni lo da wen me yu naim ba, dodo khamiyadu, nyong lun siya do, umida wigo, chow jang shao ta yue, bin saong ja ba hu, nyong ja di ne, Daiga daiga ma paundu di, yadeji ukhan di, nyon cha di adai, nyong lun siya do a, twa yao pin saong cha li di, nyong lun siya do di, cha chen lakhan do ma mu debe, saing an tha yue, mao yin bo jau siya do, uga wigo, amyan twa yao la ba yan, a pin lo lai li yi, la yao pin saong du miya, yao si do a ka, siya do uga wigi, a reitan piu ji ya, usan den ga, sim siya, si ga jang dui piang ji ni de la, twa da twa ba, Sempia Pulu Target Arriba. The Ninguni Dama, Nigamugale Sileme, Adiniaga Brigand Deva, Aumia Maleme Pialu Shouta Lady, Seado Uguwi, Yonundo Yoshi Doka, Yonun Seadoga, Uguwi, the Tomu Nimindra Dama, think the Mopo Labin Nijade, Lekan Laya Malahu Mimiaya, Uguiga, Seadopia Lekan Lido Mubahu, Shouta Dine. Layao pin saong ja do, daiga daiga ma du a, yetam ma ga, re nyin pi lai li yi, tu nao nyang lun siya do ga. Ukuwi, leto khan lai bi, hu ja do khamyabe si zin ya li me, hu ne ga lulide mi siyang si zin ma, khamyabe lu ra gu le piyo ba,
ပြေစုံအောင်ဆောင်ရွက်ပေးပါမယ်ဆိုတဲ့ဖြင့်ဥက္ကဝိကကျက်ရှာတိုင်းမြန်မြန်အလိုရှိကြောင်းလျှောက်ထားလေ၏ထိုအခါညောင်လုံးဆရာတော်ကကျက်ရှာတိုင်းတွေကဘာလို့ဖို့တော့ဥက္ကဝိရဲ့ဟုမေးမြန်းရာဆရာတော်ဥက္ကဝိကသူတို့ကိုလက်ဆောင်ပေးဖို့ပါဖေဟုရှောက်ထားမှညောင်လုံးဆရာတော်တဘောပေါက်၍ကောင်းပါပြီဗျာဆိုလျက်ကျက်ရှာတိုင်းမြန်မြန်လှုပ်ခိုင်းစီလေ၏ထို့နောက်ညောင်လုံးဆရာတော်ကဥက္
ောက်ထား၍ညောင်လုံးဆရာတော်ကလုံကြီးတင်တန်တူအချောင်းငင်တန်တူဝတ်စားပေါက်တံမပါစေနဲ့စသဖြင့်တတိပေးပြောစုကကမောဖတ်နီးကိုသူကိုယ်တိုင်ထံကတိုင်းပရက်ပိသားစွာနဲ့ဖတ်ပြလေသည်ဆရာတော်ဖတ်ပြ၍ပြီးဆုံးသည့်အခါဥကဝိကကမောစာကိုကင်ပြီးညောင်လုံးဆရာတော်ဖတ်ပြသည့်အတိုင်းသလုံးမမလွဲမမားစေပဲဖတ်ပြ၍ဆရာတော်ဖျားမကြိုက်သေးရင်ယခုကပြင်ပါပိတတ်ထဲကြမှာမအော်ပါနဲ့ဖျားဟုလျှောက်ထားလေရာဒီတိုင်းဖတ်ရင်တဘောကြပါပြီဥကဝိရဲ့ဟုပြန်လည်းအမိန့်ရှိလေ၏တထုံမျိုးတို့တင်တမုတ်သွားရတွင်ဥကဝိလိုက်ပါမည်ဆိုသည်ကိုတဘောမကြနိုင်သောညောင်လုံးတိုင်းမှာအချို့တပည့်ကြီးများကညောင်လုံးဆရာတော်အားတင်တမုတ်သွားရတွင်သာမတ္တပေမတ္တတောထွက်ကြီးတွင်ခေါ်ဝင်သွားပါနဲ့ဖျားဟိုကြတော့အဆက်ကွဲနေပါဦးမယ်ဟုလျှောက်ထားကြရာဒါကတော့အမြင်တစ်မျိုးစီကိုဟုညောင်လုံးဆရာတော်ကအမိန့်ရှိလေ၏တို့နှင့်1984ခုနှစ်တပေါင်းလတွင်တိန်တမုတ်ရန်တထုံမြို့နေမင်္ဒရာတောင်တို့ကြွတော်မူကြသည့်အခါတပည့်ဒါကဒါကမတို့ကမိယထာတွဲလုံးငှားရမ်းပေးသည့်နှင့်တိရန်တွဲပေါ်တွင်ညောင်လုံးဆရာတော်ဥမေဓာဝီမိထီလာရေးလဲဆရာတော်ဂျိုပင်ဆရာတော်ဥတိတ်ခညောင်လုံးတိုက်ဆရာတော်ဥကဝိန္ဒမောင်ရင်ပေါ်ကျောက်ဆရာတော်ဥကဝိမောင်ရင်ပေါ်ကျောက်ဥဝိဇယဆွန်လုံးဥကောတန်လစုစုပေါင်းဆရာတော်ခုနှစ်ပါးတို့စင်းရင်လိုက်ပါကြွားသွားတော်မူကြလေသည်ဤတို့ကြွားသွားတော်မူရာဘကိုးမျိုးအလွန်မိရထားကလည်းအရှိန်ပြင်းစွာနှင့်ခုံမောင်းနေစဉ်ဆရာတော်ခုနှစ်ပါးစင်းရင်သွားတော်မူသောတွဲပေါ်သို့ရဟန်းတော်တစ်ပါးခုံတက်တွဲကပ်လာရာဆရာတော်များကဒီတွဲဟာတွဲလုံးအပိုင်ငှားရမ်းစင်းရင်လာတာပါတိရံတွဲမှုမတက်ပါနှင့်ဟုတားမြစ်ကြလေ၏၎င်းရဟန်းကအိုပိုင်ပိုင်ဆိုပြီးပရင်းပေါက်မှဇွတ်အတင်းတွဲတွင်းတို့ဝင်ရောက်လာ၍ဆရာတော်များကိုစစ်စစ်ဆက်ဆက်ကြည့်ပြီးနင်အင်းရှင်မဟိန္ဒတို့လိုတီဟိုကိုတာရဏပြုတ်သွားကြမလို့ကိုအေးလေမဟုတ်ပါဘူးတထုံကိုတာရဏပြုတ်သွားကြမလို့ကိုဟုဆိုပြီးအောင်ပဒတ်အောင်ပဒတ်လို့အော်ဟစ်ကလက်ထဲတွင်စုပ်ကင်ထားသည့်ခလောက်ကလေးကိုလှုံရမ်းပြရင်ဒီမှာကြည့်ကြည့်ခလောက်ခလောက်အဆင်မပါဘူးထို့နောက်လက်ညှိုးတငေါငေါနဲ့တပါးနှစ်ပါးသုံးပါးလေးပါးငါးပါး၆ပါးခုနှစ်ပါးဟုဆရာတော်များအားဒီတွက်ရင်၅ပါး၈ပါးဟုဆိုလေ၏၎င်းနောက်ဆရာတော်များအားဘဲကကြွလာကြတာတုံးဟုမင်းမြန်းပြန်ရာဆရာတော်များကညောင်လုံးကပါဟုဖြေကြတဲ့ဖြင့်ညောင်ချင်လားညောင်ကြက်လားအေးလေဘောရီညောင်ဘောဟုသူ့အသူဖြေကြပြီးမိထအရှိန်ပြင်းစွာခုံမောင်းနေစဉ်မှာပင်တွဲပေါ်မှာခုံဆင်းသွားလေ၏ထို့နောက်ဆရာတော်ဥကဝိကညောင်လုံးဆရာတော်အားဆရာတော်ဖျားခုနကယတိလူလူယဟန်းလူလူပြောသွားတဲ့ခလောက်ခလောက်အစံမပါဘူးဆိုတာဟာတိမ်တမုံရမှာတန်ဃာကနောက်ဆက်ပါလိမ့်မည်ဖျာဒါပေမဲ့အစံမပါလို့ပြအောင်တော့မဖြတ်နိုင်ပါဘူးဖျာဟုကောက်ကငင်ကနမိတ်ဖတ်၍လျှောက်ထားလိုက်ရာညောင်လုံးဆရာတော်ကတန်ဃာကိစ္စမှုတန်ဃာကနောက်ဆက်လိမ့်မည်မထင်ပါဘူးဥကဝိရဲ့ဟုဖြေကြားတဲ့ဖြင့်ဥကဝိကဆက်လက်၍ဆရာတော်ဖျားမယုံရင်စောင့်ကြည့်တော်မူပါတန်ဃာကပဲနောက်ဆက်ပါလိမ့်မယ်ဒါပေမဲ့တိမ်တမုံတာကတော့အောင်မြင်မှာပါပဲဖျားဟုလျှောက်ထားလိုက်လေ၏တထုံပူရာတို့ယထာစိုက်သည့်အချိန်တွင်ဆရာတော်ခုနှစ်ပါးအားအစိုးရအရာရှိများဖြစ်ကြသည့်ဥပုသ်ဥကျော်တွင်စတော်မြုကန်ဒါရကဒါကမပေါင်းတို့ကတောင်းတောင်းဖြတ်ဖြတ်ခရီးဥကျူဆိုကြလျက်နေမင်္ဒရတောင်ကြီးရှိတဲချောင်းတို့မတော်ကားဖြင့်တိုင်းမြိုက်စီကားစွာပင်းဆောင်သွားကြလေသည်ထိုနေ့ညမိုးချုပ်တည်နေတဲ့ပြိုင်နှင့်ဆရာတော်ဥကဝိသည်တဲချောင်းရှိဆရာတော်များထံလာရောက်လူဒန်းထားသည့်ဖျောင်းတိုင်များကိုစူဆောင်းသိမ်းစီယူငင်၍နေမင်္ဒရတောင်ပေါ်သို့ကြွသွားတော်မူလေသည်တောင်ပေါ်သို့ရောက်ရှိသည့်အခါတရောင်လုံးလင်းထိန်နေအောင်ဖျောင်းတိုင်များကိုမိထွန်းတော်မူ၍ကျက်ရှာတိုင်များကိုလည်းအနံ့ပြဆိုက်ထူလိုက်ပြီးတောင်ဆောင်နှံ့အပေါင်းတို့အသင်တို့ကိုငါကဖျောင်းတိုင်ကျက်ရှာတိုင်များပေးတယ်အသင်တို့ကြည်ညိုတော်ဖျားကိုပူဇော်ကြတော့ကြ
အသင်တို့အတွက်ငါကပေးတယ်ဟုဆိုလျက်တနင်္ဂနွေတောင်မှရက်တော်မူ၍ပရိဂံပြုကတရားနှလုံးအတွင်းဆင်ခြင်လျက်မေတ္တာကမ္မထံစီးဖြန်းတော်မူလေ၏ထို့နောက်ဆရာတော်ဥက္ကဝိသည်တရားဒေသနာများကိုဟောကြားဆုံးမတော်မူရာပုဂ္ဂိုလ်အမျိုးမျိုးတို့လာရောက်ဖူးမြော်ကြတော့ကြလေသည်နောက်ဆုံး၌ပုဂ္ဂိုလ်တယောက်သည်မင်းမြောက်တန်စာ၅ပါးကိုဆင်ရင်လျက်လာရောက်ကြတော့ရာဆရာတော်ဥက္ကဝိကအင်းဒီပုဂ္ဂိုလ်ဟာမနုဟာမင်းနဲ့တူတယ်အရင်လဲရင်အဖျားထင်းပြတာဘောဟုအောင်းမိပြီးတရားဒေသနာများကိုထမှန်ဟောကြားဆုံးမတော်မူပြီးအသင်နဲ့မင်းဤတောင်တွင်ထူပါယုံစီတီတော်ရှိတယ်ဓာတ်တော်များလည်းကိန်းဝတ်တော်မူတယ်လူအများဖြတ်တန်းသွားလာကြခြင်းအဖြစ်အပြစ်အန္တရာယ်ရှိကြတယ်ဒါကြောင့်ဒီတောင်မှာမာရုတာရဏပြုမယ်တင်းတို့ခတခဏဖယ်ပေးပါငါတို့တိမ်တမုတ်ပြီးတဲ့အခါတင်းတို့ပဲပြန်ဆောင်လျှောက်ကြပါအသင်အလိုရှိတဲ့နေရာကိုပြပါအသင်အိမ်တော်လည်းမဖြက်စည်းပါဘူးအသင်အတွက်အိမ်တော်နှက်ကွန်းဆောက်လုပ်ပေးဦးမယ်ဟုအမိန့်ရှိလိုက်ရာထိုပုဂ္ဂိုလ်သည်တလုံးတစ်ပါးသာမှပြန်လည်းမပြောဆိုဘဲတနင်္ဂနွေတောင်မှငူယူလျက်ဆင်းသွားသည်နှင့်သူတဘောကြတော်နေရာဌာနကိုသိရှိရ၍၎င်းနေရာတွင်နှက်ကွန်းဆောက်ပေးစီလေသည်၎င်းနှက်ကွန်းသည်မိမိန္ဒရတောင်ပေါ်တနင်္ဂနွေတောင်ရှိသစ်ပင်ကြီးအောင်၌ယခုတိုင်ပင်ရှိလေသည်ဆရာတော်ဥက္ကဝိလည်းကိစ္စဝါဝါတို့ပြည်စည်းတော်မှတောင်အောက်တဲချောင်းတို့ပြန်ကြွလာတော်မူသည်မှချက်ဆရာတော်ဥက္ကဝိသည်မနုဟာမင်းငူယူလျက်ဆင်းသွားသည့်အကြောင်းကိုအာယုံပြုကြည့်ရာတွင်ဘဝတန်နေရာများလာစွာကတပည့်တကားဆရာများဖြစ်ခဲ့ကြဘူးတော့လဲယခုမှမူကားအယူသိမ့်ပါဘဝချား၍နေစဉ်ပြန်လည်ဖူးတွေ့ရတော့ကြောင့်ရှေးရှေးဘဝများကအဖြစ်ပြက်များကိုပါပြန်လည်တွေ့တော့မိသည့်ပြင်တစ်ချိန်တစ်ခါမျှမနာရမကြားဘူးတော့တရားတော်မြတ်များကိုပါနာကြားရသည်နှင့်မနုဟာမင်းမှာဝန်တာဝန်နဲ့ကြည်ကွဲလာသည့်အတွက်ငူယူခြင်းဖြစ်ကြောင်းဆရာတော်ဖျားကြီးကဟောကြားတော်မူခဲ့ဘူးသည်ဆရာတော်ဥက္ကဝိဤပြုလုပ်ဆောင်ရွက်ချက်များကိုအချို့သောတန်ခါများကဥက္ကဝိတီလောကီအလုပ်တွေသာလုပ်နေသည်ဟုကဲ့ရဲ့တင်းကျူအတင်းဆိုကြ၍ညောင်လုံးဆရာတော်အားလျှောက်ထားသည်နှင့်ဆရာတော်ဥက္ကဝိကညောင်လုံးဆရာတော်အားလျှောက်ထားသည်မှာဥပမာဆရာတော်ဖျားကျောင်းပရဝုံကိုအစိုးရကအာနာနှင့်အတင်းသိမ့်ပြီးလာနေရင်အမတန်လို့မန်ကိုလျှော့ရပေမဲ့ဆရာတော်ကျင့်တတ်ပါမလားဖျားဟုမေးမြန်းရာဆရာတော်ကဒါကျင့်တတ်နိုင်မလို့ဥက္ကဝိရဲ့ကဲအရှင်ဖျားတို့ဒီနေရာကတခြားနေရာကိုခိတ္တကြွနေပါဦးဖျားတပည့်တော်တို့ဒီနေရာမှာအရေးကြီးတဲ့ကိစ္စအကြောင်းတစ်ခုရှိလို့ဆောင်ရွက်ပြရစီကိစ္စပြီးတော့ရှင်ဖျားတို့နေရာအရှင်ဖျားတို့ပဲတည်င်းသုံးတာပေါ့လို့ရှောက်ရင်ကောကျင့်တတ်မြီမဟုတ်ပါလားဖျားဟုရှောက်ထားရာဒီလိုဆိုရင်တော့ကျင့်တတ်တာပေါ့ဟုညောင်လုံးဆရာတော်ကအမိန့်ရှိလေ၏ဆရာတော်ဥက္ကဝိဖြည့်ရှင်းချက်ကိုကြားတော့ခါအားလုံးသဘောပေါက်ခါကျင့်တတ်ကြလေသည်ဒါကဒါကမတို့ဒီရခင်ကအကြီးအကျယ်နောက်ဆက်ဖြည့်ဆည်းခဲ့ဘူးဒီနဲ့ယခုဆရာတော်များစီမံဆောင်ရွက်နေကြသည့်များကိုအထူးတတိပြု၍စိုးရိမ်မကင်းအစေတဆောင်ကြီးရှုနေကြရာရှေးအခါကဤတောင်ပေါ်တွင်တိန်တန်နမိတ်ကြောက်တိုင်တေဝါစတိများကိုပင်အတင်မခံဆွဲကြခြင်းများခံရဘူးတော့လဲယခုမှမူကားတောင်ကြီးတွင်ကုဒီတလုံးပင်ဆောက်လုပ်ထားရှိပြီးဖြစ်တော်လဲမိတို့များအနောက်ရှက်မပြုသည့်အဖြစ်ကိုတွေးရှိကြသည့်ဖြင့်အာရရှင်လန်းဝမ်းမြောက်ဝမ်းသာဖြင့်တောင်ပေါ်တွင်ဘာပဲလှုပ်လှုပ်လက်ခံပြီလက်ခံပြီဟိုတုန်းကလို့တောင်ကြီးမကျမ်းတော့ဘူးဟေဟုတယောက်နဲ့တယောက်ပြောကြလျက်အာသက်နေကြလေသည်တိမ်နှုတ်ရန်နေ၌ဥက္ကဝိအခါပေးသည့်အချိန်တွင်တန်ဃာများစီဝေးစီပြီးရှေးဦးစွာဆရာတော်ဥက္ကဝိလက်သို့ကမဝါကိုထဲ့လျက်ညောင်လွန်းဆရာတော်ကဥက္ကဝိကမဝါကိုခမည်းအရင်ဆုံးဖတ်ပါဟုပြောရာဆရာတော်ဥက္ကဝိသည်ကမဝါကိုထံကရိုင်းပရက်ပိသစွာနှင့်ဖတ်တော်မူလေ၏ထို့နောက်ညောင်လုံးဆရာတော်ကသူဤတပည့်များကိုအဖတ်ခံ၍ဖတ်ကြရာအင်းလုတ်ပြီလုတ်ပြီเจ้าတို့ကတော့စာမတတ်ပေမတတ်တဲ့တောထွက်ကြီးတွေခေါ်သွားရင်လူတွေကြတော့အဆက်ကွဲနေလေဦးမယ်ဆိုပြီးခုတော့သူတို့ကတောထွက်ကြီးတွေလောက်မှနေရာကျအောင်မဖတ်နိုင်ကြဘူးဟုအမိန့်ရှိလေ၏ထို့နောက်ညောင်လုံးဆရာတော်ရည်လေဆရာတော်များအတိဖတ်ကြ၍တိမ်နှုတ်ချင်းကိစ္စပြင်းမြောက်သွားရာတိမ်နယ်နမိတ်တိုင်များကိုတောင်မော်တို့တင်ပို့စီလေ၏နောက်တနေ့တိမ်မတမုံမီဘုန်းကြီးတစ်ပါးလာရောက်ကအရှင်ဖျားတို့ဒီတိမ်ကိုဘလို့တမုံမာတော်ဟုမေးသည်ဖြင့်ညောင်လွန်းဆရာတော်ကနေတိမ်တမုံမီဟုဖြေကြရာမိလာတော်ဘုန်းကြီးကမရေမရာတောင်ပြောမြောက်ပြောနဲ့မအပ်ဘူးဆိုတလို့လို့ဘာလို့လို့ပြောနေပြန်ရာဂျိုပင်ဆရာတော်ဥတိတ်ခကကဲကဲအရှင်ဖျားတို့ကမအပ်ဘူးထင်ရင်မအပ်တဲ့အကြောင်း
အကူကားနဲ့တကွာပြပါအဲ့တဲ့အကြောင်းအကူကားဆာမြကြည့်ခြင်းပြမီကြည်မလားဟုပြောလိုက်တော့မှ၎င်းဖုန်ကြီးလည်းပြန်သွားလေဤတိမ်သမုတ်ရန်ခဲ့အတွင်းဆန္ဒတောင်းတဲ့တော့ပုဂ္ဂိုလ်များအားဆန္ဒတောင်းခြင်းနဲ့ပင်တဲ့တော့ပုဂ္ဂိုလ်များအားပင်ရင်းကိစ္စအဝဝတို့ကိုပြုလုပ်ကြ၍ညစေနိုင်အချိန်လောက်တွင်ကြောက်စီခေါလောင်းအုံမောင်များတိခတ်၍မေဆောင်သောပုဂ္ဂိုလ်များအားအချက်ပေးကာတိမ်သမုတ်ကြလေသည
yung juyue, nalong duen sin yin ji ya, ting de mo sin ga, jahannaba, yin e duen du win ni jau ni, gao yin han ni, acha yin han na ba du, achin chin pyo ni ja di saka miya gu ba, yin jia ya de pshin, ting ma aung jau, gong zwa di shi ya yue, nyong lun siya ro a, siya ro pya, du du yin han jin pyo su ni ja de pya, du du de mo de ting ha, ma aung bu, web shi dwa de de, ting de mo sin, bè chen bè na yi ma, Dweeroru turu khe duen, yao nere, na jang turu deng ha, ma aung bulu, turu chen chen pyo ne jare phya hu, mimi mien cha di adan, shao tha le yi, nyao nun siya roga, yilo so teng ma aung bubo hu so le, na chen chen pyo so ne jare su ro ye ham ya gu, sha pwe se le, song zan me mien ji ya, teng na mo chen duen, khe tuku ma ye handa ba, mimi ro khe duen no, yao si ne jau, di si ya le di, do ne, nao da ne nya duen, da ga ma ra bien, Suya miya yi gu nye nye dhwa, sana miya tao mi, taita mo chen kai sa gu, shi ni adai, taman saong ye bhi lo jaya, ne me indra tao nai, taita mo chen kai sa di, kaunzo ao miyan chen do, yao shi le yi, to nao, taita na mei tai miya gu le, adi, sai tu ja le yi, taita mo chen kai sa, ta miya ao miyan dhwa ya, dhwe da gara ga ma miya do ma, nye tao a ya, ka kong shen miu ja gong le, suya ya shi jit u pshet du, Ujo dong amu, siya do uku wigo, tuku rai thamji, dama yi hana ji, dama yi hana ji ase hu. He o jwejo lidi. Nauta ni diyabwe duen, siya do uku wi a, diyaho chimye ya, siya ta tau man ja di ne, siya do uku wi di, mimi go rai dwejo ng khan za ge ya do, dukha miya jao ngu, topo piya dhandi, udan diya do ji go, hoja do mu yin, tato neru nera miya yi, duyen di gao ya jen ne, Mingo di kuya jen dukha miya gu ba, thay duen hoja soma ro mu ya, kali denge miya yi baza phya duen me, duyen ni ma kao chen me ne kao aare, Mingo di ma ku jen me ne ku aare, era ba jaung do, kama go moe, ya ga swe lu, ago ma lu bya, ago ma lu hu, udan duen jen ye le di, tanya duen pongi da ba yao la yue, uka wi hu ko ya, siya ro uka wi di, ao do sen wa ro mu yue, dwe khan di duen, gang pongi ga, Ho na khana laikhe zanma hu kho saong le yi. Ho ka siya ro ukuwi ka sinza mi di ma. O du ne ngā ha. Di juan ja du miya le ma ho. Ma ma lai diyan yin le. Du ro du kha yao do me. Du kho ya ngā lai diyan yin le. A sinye do me. Ke li ngā be a sinye khano me hu. Song piya do mu bi. Rao po ni a. Si ga tha yu dwa zi ya. Maung ji me me. Do ne te du kho saong dwa le yi. Nau do. Do ba bi piya. Diyan ma ro dhe ro lai bu ba mi hu. Xiao tha ya, siya do ugui ga, ni ba zi dbero ba da dbero piyan ba mi hu piyo su liye, maung ni me me, to ne jide ma, ho san di san ni piyan la ya, dwa do nga lao ma wei be, rellin da gu ne, te jang do piyan le yao si la li di, gang po ni la yao ko saong jing ga do, siya do ugui, la ye de la ma la ye bu la, tong lo de la, ma tong lo pu la su da, ko tui di ya, la san jen bim si be di, siya do ugui yi de ten di, Weni nambya jo jya dwa ya, tathong apang kaywe ywa ma siya do di, ugui a dwilu di ne, jwa la do mu le yi. Nyanglun siya do ga, kaywe siya do, logi bedwin, sibu le la tha jang jya di ya yue, ugui a, kaywe siya do gu seng zan ji zan ma, dua du do, thay dan me lu, lantu la de hu piyo su tha di ne, dwi seng jya di akha, siya do ugui ga, kaywe siya do a, brigan di bo amin si do mu ba ya, Xiao tha le yi, thu kha khyue siya ro ga, patama katan wun na mei yu yue, prigan tiya jau ne, tu swan ma yu sa tha di miya gu ba, amyo miyo wipan piyo su dwa ya, siya ro ukuwi ga, uwa ma xin piya, kuna ga kunye jau amin si dwa re, dbero ga hori kunye te ma, kunye baniye si de su ra di lu ba re piya hu, xiao tha mi miya ya, khyue siya ro ga, di ti do ayo malay na indo jau amin si di piya, siya ro ukuwi ga be,
ကုန်းပဏ္ဏရွယ်ရှိသည်ကိုတိတိကျကျဖြေကြားလိုက်လေသည်ထို့နောက်ခရွယ်ဆရာတော်ကပရိကံတိဝုန်နှင့်တကွတရားအားထုတ်နည်းနေကြီးများကိုမေးမြန်း၍ဖြေကြားတော်မူလိုက်ရာခရွယ်ဆရာတော်ကဆရာတော်ဥက္ကဝိအားအရှင်ဖျားအတတ်ငယ်ပါသည်တဲ့ရှေ့ဆက်ပြီးကြိုးစားပါဖျားတပည့်တော်တို့တုချပါတာကံနေလို့ဒီအထိအာယုံမပြူနိုင်တော့ပါဟိုတုန်းကတပည့်တော်ရဲ့ဥဩဓမရဲ့တိချတော်ဥတိလောကရဲ့ တရားဟောနိုင်မှပြန်ကြတော့မယ်လို့စိတ်ဆုံးဖြတ်ပြီးတရားရှာထွက်ခဲ့ကြတယ်။နောက်တော့ဒုက္ခတွေဒါအမျိုးမျိုးတွေ့ပြီးလူရင်းကိစ္စမပြီးမြောက်နိုင်တာနဲ့ပြန်ခဲ့ရတဲ့ဖရာဟုအမိန့်ရှိလေ၏။မှတ်ချက်ဆရာတော်ဥဩဓမဒီတိချတောင်ဆရာတော်ဥတိလောကတို့နဲ့ခွဲခွာခဲ့ပြီးဆရာတော်ဥက္ကဝိထံဝင်ရောက်၍ပရိကံတဲဘုံတရားထုတ်နည်းများပါစုံစမ်းရင်တရားထုတ်သွားဘူးဒီနဲ့အထက်ပါခရွယ်ဆ
ဒါကမများဒီဒါကများတဲ့တရားတွေ့လေဒီကိုအကြောင်းပြည့်အောက်ပါအတိုင်းပင်စာချိုးခဲ့လေဒီဘူကြီးနဲ့ဂျူထောင်ကုန်းခေါင်ခေါင်ဟုအချက်လက်ွက်ကြီးယုံနိုင်မောင်းမမတွေဟူတစုဂျူတခုမှမပါပါဘူးဘူးဆိုတာဝီလာဝေခွာလေးကသေးမြောင်မြောင်ကိုကောင်ကလှီကင်မမတွေဟူတတင်းရဲ့ကလက်ပေါ်မှာကုံတွေတွင်ယုံချက်ကပြင် ဒါကမများဒီယုံကြည်ခြင်းနဲ့ခုနေဒီနဲ့မတွေးစားပဲဆရာသမားဆုံးမတွင်တင်ပြတတ်သည့်အတိုင်းစိတ်လိုက်မှန်ပါတရားထုတ်ကြသည်နှင့်တရားတွေ့လွယ်တော်လဲညဟန်တော်များနှင့်ဒါကများဒီမိမိတို့ကလည်းပညာဘူးတုဒ္ဒနှင့်ပြည့်စုံတင်သလောက်ပြည့်စုံထားကြတော့နှိုင်းချိန်စဉ်းစားနေတာနှင့်တရားမတွေ့လွယ်ကြောင်းကိုရည်ရွယ်ဆက်ဆိုခဲ့လေသည်တထုံမြို့နေမင်္ဒရာတောင်တိန်တမုတ်ချင်းကိစ္စပြည်စည်းသည်နှင့် ကျားတော်ခုနှစ်ပါးတို့ဒီမြေသာစီနေ၍ပြန်လဲကြွလာခဲ့ကြရာညထားပေါ်တွင်ဆရာတော်ဥက္ကဝိကညောင်လုံးဆရာတော်အားတပည့်တော်တို့ယထားစီကြွလာစဉ်ကယတိလိုလိုယဟန်လိုလိုတယောက်ကကြွကြသွားသည်များကိုတပည့်တော်နမိတ်ဖတ်ပြခဲ့တဲ့အတိုင်းယခုတိန်သမုတ်ရာကိစ္စမှာတန်ငါကပဲနောက်ဆက်တာထင်ရှားပြီမဟုတ်ပါလားဖေဟာဒါပေမဲ့ခလောက်ကအစံမပါတော့ပြည့်အောင်တော့သူတို့မဖြတ်နိုင်ပါဘူးအောင်မြင်မှာပါပဲလို့ရ
ောင်းလုံးဆရာတော်ကအေးအေးဥကဝီမှန်လိုက်တာမှန်လိုက်တာဟုအမိန်ရှိလေ၏ဝိတုဒ္ဓိ9ပါးဂျိုပင်ဆရာတော်ကဥကဝီအားဝိတုဒ္ဓိ9ပါးပြောစမ်းပါဟုမေးရာအရှင်ဖျားတို့ဝိတုဒ္ဓိကိုတပည့်တော်မပြောတတ်ပါတပည့်တော်ပြောတတ်တယ်လို့ပြောပြရစီပြောပါပြောပါဟုခွင့်ပြုခြင်းနဲ့ဥကဝီကလျှောက်ထားပုံတရားအထုတ်တဲ့ယောဂီပုဂ္ဂိုလ်ဟာရှေးဥစွာဖျားကတော့မေတ္တာပို့အများဝေပြီးရင်မိမိခန္ဓာကိုယုံနာနှစ်ပါးကိုအာထုတ်စေအခါဖျားကိုလူအချိန်မပိုင်းနဲ့မိမိစွမ်းသမျှအာထုတ်သမာဓိရလာတော့မှခန္ဓာကိုယ်ပေါ်မှာပူမူအေးမှုစတော့ဝေဒနာပေါ်လာလိမ့်မယ်အဲ့ဒီပေါ်လာတဲ့ဝေဒနာကိုရှုစေအခါ၌မျက်စိကလည်းတောင်းချင်းမြောက်ချင်းမကြည့်ဘူးတစ္ဆက်ကလည်းစကားမပြောဘူးလက်ကလည်းကိုယ်ယူကာယမလုပ်ဘူးအဲ့ဒီတော့သက်ခုံဒရီသောတိန်ဒရီဂါနိန်ဒရီဇီဝိန္ဒရီကာရိန္ဒရီဟူသောအိန္ဒြေ၅ပါးလုံနေတယ်အဲ့ဒါသီလစင်ကြယ်တယ်သီလဝိတုဒ္ဓိလို့ခေါ်တယ်ဝေဒနာပေါ်မှာစိတ်တည်နေတော့စိတ်စင်ကြယ်တယ်အဲ့ဒါစိတ်တဝိတုဒ္ဓိလို့ခေါ်တယ်သီလကလည်းစင်ကြယ်စိတ်ကလည်းစင်ကြယ်တော့မှန်တာမြင်တာပေါ့မှန်တာမြင်တယ်ဆိုတာဘလို့မြင်တယ်လဲဆိုတော့မိမိခန္ဓာကိုယ်ပေါ်မှာမွေးတွင်းပေါက်ကမိခတ်နဲ့မိခတ်ကြောက်ခတ်လိုက်တော့မိပွင့်ကလေးတွေဖွာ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 နဲ့မြင်ရတယ်လို့မြင်ရတယ်အဲ့ဒီလိုမြင်ရတော့ငါမှခြေလည်းမရှိလက်လည်းမရှိကိုယ်လည်းမရှိဥကောင်လည်းမရှိခန္ဓာကိုယ်ကြီးတုံးသွားတယ်အဲ့ဒီတော့အမြင်စင်ကြယ်တယ်အဲ့ဒါကိုဒိဋ္ဌိဝိတုဒ္ဓိလို့ခေါ်တယ်အဲ့ဒီလိုမြင်ရတော့ဟုတ်ပါပြီတဲ့မှန်ပါပြီတဲ့ဟုဖျားကိုယုံကြည်ခြင်းဖြစ်လာတယ်အဲ့ဒီတော့ယုံမှကင်းသွားတယ်ကင်္ခာဝိတရဏဝိတုဒ္ဓိလို့ခေါ်တယ်အဲ့ဒီလိုမြင်ရတွေ့ရတော့ဝန္တာတာပေါ့ဝန္တာတော့အလင်းတက်ကြီးဟာမိမိရှိမှပေါ်လာတယ်ကောင်းအလင်းတက်ကြီးတဲ့မှာတွားပြီးတွယ်နေတယ်အဲ့ဒီလိုအလင်းတက်ကြီးတဲ့မှာတွားတွယ်နေတော့ခန္ဓာကိုယ်ပေါ်မှာဝေဒနာတွေချုပ်ပြီးအေးနေတယ်။အဲ့ဒါအန္တရာယ်၁၀ပါးထဲမှာနစ်နေတယ်လို့ခေါ်တယ်။အဲ့ဒီလိုအလင်းတက်ကြီးတဲ့မှာတွယ်နေရမှငါဟာမဟုတ်သေးပါဘူးဆိုပြီးခန္ဓာကိုယ်ပေါ်ကိုအာယုံပြန်ပြီးသိမ့်လိုက်တယ်။အဲ့ဒါမက္ကမက္ကညာနာတတနာဝိတုဒ္ဓိလို့ခေါ်တယ်။အဲ့ဒီလိုခန္ဓာကိုယ်ပေါ်တို့အာယုံရောက်လာတော့ဝေဒနာတွေပြန်ပြီးပေါ်လာတယ်။အဲ့ဒီတော့အာယုံကအထက်လွန်သွားလိုက်အောက်ပြန်ကျသွားလိုက်နေတယ်။မြစ်စိမပြိပဒါမကြသေးဘူး
ไอ้ดีรอโจโกเต็มบีตะเพียเพียฉะลาดอมิซิมาปริปราจะตวายออะราปริปรายานาดัตตนาวิโดดีโลขอเดไอ้ดีโลปริปราแลจะตวายอตะนักโกยันนองแท้บีสึกกะไก่ผุ่ไลดโลเทนสุเป็ดตวายออะรายานาดัตตนาวิโดดีโลขอเดยูเปนเสียรอกะอศีพยาวิโดดีกะตายุเปนกาวนี้ดีหุเปียวเลอีทาวเนีย 你瞧那一千元，他本来是要便宜赚了的，木多卡，是要的乌布尼亚、乌扎格拉，是要的很多年的多。他一个面是干的家子，他本来是要便宜个，明年是要的乌古维阿，明年表示不。乌古维都赚了米的账户，现在那巴罗账呢，人家你拉给阿达巴片，都没好呢。那片你从米用老大拉买户建嘛的，如今说到，到阿拉阿达米。 แต่วันนี้เด็กอุกุวิเย่มันลาบาพยาแกอุปนิยารู้อุซากราโรอุกุวิเนี่ยสกัดเจ้าจ้าบาพยาเบอร์โรโรมอรีเดมันลาบาพยาหมอบ้านพี่วิน้าหนีวิน้าเสียรพยาดาไม่ใช่รมูบาพยาหูเช่าเจ้ารมะหมอบ้านมาพี่เวสเลยวิเอาบ้านดันเปียวสุลีอุกุวิเบอร์โรมีอารีทว่าเนี่ยทว่าทว่ากันเนี่ยยคุมาตุนยินจารอปกุมีอาเลมหูจ้าบีเชี่ยกาเลตุยบุมีมูดูมีอาพี่จ้าวิ ตบากูตบ้าอาณาเสียเลยไม่ใช่มีเมียนเสียสิ่งเดียวดอกมีเมียนกูไม่อยากไปบูลาพี่อ่ะมันน่าบาดเจ็บเราพี่อีกเบ้กูลูกสิริเวดาสมาร์ดมูบาพี่แกถ้าพี่เชี่ยกับกูมีอพยพอยู่อะไรตัวจ้าจิงอ่ะดอกพี่เงินเนี่ยตัวจ้าอาดากาเลดจ้าวอาการดูการจิงพี่เนี่ยจ้าอาดากาเลดจ้าวมูมีดินเดียวดอกมีอยากไปเด็กกูเสียเลยมีอยากไปหน้าบ่มีอุกวิเย่กูจะเดินเจ้าขันนี้บี ยังคู่ว่าเป็นบางกุมยาอายุปีเย่แต่ถึงตรงนี้บาดรองพี่ตาดนาโรกูอายุปีนี้บาดเลยพี่มีตาดนาโรกูเป็นบางอายุปีบาดรองพี่ตาดนาสุดาปริยาปริปะนับไปสิบาดเลยทุนนับไปรูดเป็นตาดนากูเป็นบางอายุปีนี้รองพี่พี่เฮียดเวรอมาสักการเล่มตัดดอกปริยาดีตาดนากูชิมยิงงามสวรรค์ไหนมาถ้าจะปริปะดีตาดนาบอดเวน่ะ มาดีไม่ยาดีเลยปกุมยาเลยมาดียาเลยเอายาบิดาปกุมยาเลยยินดีใจยินเอายินบีรับปกุมยาเลยดูยินกิสับปีที่เจ้าอายุปีนี้ยาวาอีพี่มีอะไรพี่มีดาบพี่มันลาบาพี่มีมีดาสุดาตัดดาปีนี้บอสิกุทาวิโลกิสิบาดีเลยโลกุดีอันไหนก็ไปรู้อายุปีวิสิกุทาวาเดรุ่งพี่โลกุดีอันมาก็สิกุมาทาวุล่ะ พี่โลกุเดียบอมาเลยสิกุท้าบายพี่มีอะไรโลกุเดียบอมาจีเบสิกุกูท้าบาร์ดอลาพี่เวจังโลกุสิกุดูยาวเนียดีเดเลยพี่โลกุเดียบอมาจีเดเดสิกุมาท้าไหนมาพี่ขณะวันจีก็ลงลีบาร์ดอจังโลกุเดเลโลกุเดียเดเลจังขันเนียบายพี่มีแกดาพี่โลกุปีเนียอายุปีบงกุโรท้าไลบาร์ดอโลกุเดียประมากุโร ไปรู้อายุปีว่าบาดรองพี่พี่มีเมียมูดาโกอายุปีว่าเลยพี่มีแต่พี่จะใช้สารีท้าไล่บ่าวเนาะนี่อยู่สุดเลยได้เมื่อกันฟลินซ์นี่บ้านน่ะพี่สาวเวกตีปันตีดอซาดพี่พี่สาวเวกนาบ่พี่มันลาบ่าพี่มีแต่พี่ไม่พูดนี่บ้านกูอายุปีว่าได้เนี่ยพี่เนี่ยกูอายุปีว่าได้เด็กก็ได้แค่เดินพี่ไม่พูดนี่บ้านกูอายุปีว่าได้ก็ได้ไม่แค่เบื่อบุลาพี่ พี่เดี๋ยวเราจะพบพี่เป็นแม่มาเข้าบ้านพี่มีแม่กูอายุปีบ่งูจะจะมาพี่พี่อุบะมายกีปุกูเดียวดีบัดนาเดียอาทวีแต่ละเรศุบารอพี่เอริโรเป็นเนี่ยเนี่ยจะดูบีน่าชีสิตงมากะกิริตาเดียกูเพชรบีบายอพี่น้องสิกันนิบังกูมีมาโยท่านเนี่ยชีสิตเดียวสุดเดียดงมาพี่ชกพี่ชกนิรากูบิน จีสวาดอเสียจีบากลาที่เสียบรู้จังพี่เดลลุสิไลดอแล้วก็เสียสิ่งเดียวกูพี่ลูกปีเดเดลูกบ้ากูมีมาอยู่พี่เอ็กูพี่นี่ด่ากันเอ็กูจีพี่ว่าลูกจานี่ด่าว่าพี่หูมารอบ้ามาไม่จ้าว่าพี่เสียกูตีด่าเนี่ยเดียร์เนี่ยเทพี่ด่าด่าว่าเอริลูกลูกปีเดดูกูมีเนาะนายเนี่ยดูกับพี่เงี้ยเนี่ยพี่ลูกปีเดดูกูตั้งไล่ไปอยู่เอร่ากันไม่บ้าพี่ที่เราเสียสิ่งเดียวมีอะไร พี่อยู่พี่ด่าเดือดพี่ด่าดอกจะเอาจูพี่ด่าไปอยู่พี่
ara neiban ba be phya da ne naw do phu zo au twa ba yo ara myin mu da rwe ba be phya mi ni san ma au phya di mae phit de ka chin chin sha sha mae phit man ti ye la phi ma ti ba phya naw sin chin ma ti ya ba de phya mi sain sain lat lat ma tat phyat ti do yi taw myin ji di nyen nyan khan khan di shi do a khae ywe pin pyat do le tit pin ni a phan na lin ပေါ်ရောက်ပြန်တကယ်တို့ဤအတူတာလင်းအဖန်ဖန်ကိမ့်တတ်သောတနာကိုမဖြစ်မပေရသေးသည်ရှိတော်အဖန်တလဲလဲဤတန်နီယာဝစ်စင်းရဲ့ဒီလဲဖြစ်ရအောင်မီတကားမုတ်ချမလွဲသည်ဟုကြံကန်လာတဲ့အတိုင်းလောဘကိုမက်ကပယ်တယ်ဆိုတာဟုတ်ပါရဲ့တို့တော်လဲယခုလောကမှာတိုင်းတစ်ပါးကရန်သူစစ်တီကိုတိုက်ခိုက်တက်ဖြတ်ရန်ထွက်သွားတဲ့စစ်တူကြီးဒီမိမိတယောက်တည်းမသွားပဲနောက်လိုက်နောက်ပါစစ်တီဘူပါများစွာတို့နှင့်ထွက်၍ယန္တုစစ်တီကိုတိုက်ခိုက်တက်ဖြတ်တယ်လို့ယခုလောကုတ္တရာမဲ့ဟာလဲလောဘကိုတတ်ရန်အဖို့ရှိသေးတလားတယောက်သေးပဲတတ်လီရောတလားဖြေဖို့ရှိပါသေးရဲ့ဖေဟာမင်းဖို့ကဘ ᱹ ရုံထဲပေးစမ်းပါဖြေဥပမာယောဂီပုဂ္ဂိုလ်တယောက်ဒီဝိပဿနာတရားအားထုတ်၍အထုထိတ်တို့ရောက်ခါနီးရှေးစိတ်သုံးပါးကကိရိတာတရားစင်ကြဲသွားအောင်ပယ်ရှားလိုက်ပါရောဖေဟာအဲ့ဒီလိုကိရိတာစင်တော့နိဗ္ဗာန်ကိုမြင်တဲ့စိတ်ပေါ်ပေါက်လာပါရောဖေ။၎င်းစိတ်ကနိဗ္ဗာန်ကိုမြင်တော့၎င်းစိတ်မြင်တော့နိဗ္ဗာန်ကိုမက်ကမိခိုတွေ့ကပ်ပြီးလောဘကိုပယ်တတ်လိုက်ပါရောဖေ။မင်းမက်တော့သဘောကျပါပြီဥကုဝိရဲ့။အလွန်တိမ်မွေ့နဲ့နေတဲ့နေရာပြီနော်။တပည့်တော်များကတော့စတွေ့ပြောရတာ။ဒါနဲ့မက်နောက်ဖိုစောအုပ်လိုက်တယ်ဆိုတာစိတ်ထဲမှာဘယ်နဲ့နေတုံးဖေ။ဖြေကောင်းကောင်းမသိလိုက်ရပါဖေ။မင်းမက်နောင်ဖြစ်တဲ့ဖိုးကအနန္တရိကဖိုးခေါ်တဲ့ဖျားနှစ်ကြိမ်သုံးကြိမ်နဲ့ဖြစ်တော့စိတ်ကလည်းအလွန်လင်မြန်တော့ကောင်းမွန်စွာသိနိုင်မှာမဟုတ်ဘူးဒါထက်မက်ကိုစင်ကျင်တဲ့အခါတိရှိပုံများလက်နဲ့နေတဲ့တုံးဖျားဖြေဥပမာယောဂီပုဂ္ဂိုလ်တယောက်ဟာသောတပတ္တိမက်ကိုရတယ်ဆိုပါတော့၎င်းပုဂ္ဂိုလ်ဟာမိမိရတော့မက်ကိုစင်ကျင်သောအခါငါသောတပတ္တိမက်ကိုရပြီဟုသိုံပါပဲဖျားမင်းဖိုးကိုစင်ကျင်တဲ့အခါပါကိုအာယုံပြုတဲ့တုံးဖျားအဲ့ဒီဖိုစိတ်ဖြစ်နေတဲ့အခါစိတ်ထဲမှာဘလို့များနေတဲ့တုံးဖျားဖြေမိမိမြင်မှုတဲ့အကြောင်းအကျိုးပြက်ရကလေးကိုအာယုံပြုလိုက်တာနဲ့ဖိုစိတ်ဖြစ်လာပါရောဖျားအဲ့ဒီတော့စိတ်ချမ်းသာပြီးမှိမ့်နေပါရောဖျားဆရာတော်ကပြောဒီမှာအဲ့ဒီလိုစင်ကျင်ပြီးဝင်စားတာကဝင်လင်းစနဖိုခေါ်တယ်အဲ့ဒီဖိုမှတိတိချာချာသိရတယ်တဲပြီးတိမ်မွေးတယ်ဖျားကဲတပည့်တော်လည်းညောင်းနေတယ်အနင်းခံမအောင်မဲ့ဟုဖက်ပြန်ဆရာတော်ကြီးကျောင်းပေါ်တို့ကြွားတော်မူလေ၏ညဉ့်ညံဆရာတော်ကမဲ့ဤအဖော်သည်နိဗ္ဗာန်မင်းကြီးဟုဖြေဆိုကြည်ကိုဥဒ္ဓမိကကသဘောမကျမကျေနပ်လာ၍ဖက်ပြန်ဆရာတော်ကြီးနောက်တို့လိုက်ပြီးကျောင်းပေါ်တို့တက်သွားလေ၏ဆရာတော်ဥပုံညဥဇာကရစတော်ညာတန်ကတော်များနေတကွဒါရကများမှာဖက်ပြန်ဆရာတော်ကညဉ့်ညံဆရာတော်အားမင်းများပြောဆိုပုံကိုကြားသည့်ဖြင့်အလွန်နှစ်တဲ့ယုံကြည်ပွဲကောင်းကြောင်းနှင့်ဆက်လျင်း၍တွတ်တွတ်ပြောဆိုကနေကြလိဗုဒ္ဓမိကကဖက်ပြန်ဆရာတော်အားလျှောက်ထားပုံမင်းဆရာတော်ဖျားညဉ့်ညံဆရာတော်ဖျားကလောဘတိဟုသောတမှုရိယတစ္ဆာကိုမက်ကပယ်တော်အခါမဲ့ဤအဖို့နိဗ္ဗာန်ပင်ဤဟုဖြေဆိုခြင်းကိုတပည့်တော်တဘောမကြပါအဘယ်ကြောင့်ဆိုတော့မက်ကဝီထိ၌တစ္ဆာ၄ပါးသည်ပရိပနီအားဖြင့်တပြိုင်နက်ဖြစ်ခြင်းကြောင့်နိဗ္ဗာန်သာမဲ့ဤအဖို့မဟုတ်လောကတစ္ဆာတမှုရိယတစ္ဆာလည်းမဲ့ဤအဖို့ဖြစ်သေး၏ဟုနှလုံးသွင်းမိပါသည်ဖျားဖြေမဟုတ်ဘူးဥဒ္ဓမိကရဲ့မက်ကောဒုက္ခတစ္ဆံပဇာနာတိဆိုတဲ့အတိုင်းမက်ဒီဒုက္ခတစ္ဆာကိုပိုင်းခြား၍သိခြင်းသူရိယတစ္ဆာကိုပယ်ခြင်းမက်ကတစ္ဆာကိုပွားများခြင်းနိရောဓတစ္ဆာကိုမျက်မှောက်ပြုခြင်းဆိုတာမက်ကိစ္စမက်ဤစွမ်းနိုင်သောတတိတွေအဖို့မဟုတ်သေးဘူးမင်းဒါဖြင့်လင်ဖျားယမိုက်ပရိညာဝါယအတိုင်းညာတပရိညာသီရဏပရိညာပါဏပရိညာဆိုတဲ့ပရိညာ၃ပါးဒီမက္ခဏ၌တပြိုင်တည်းရတော့ကြောင့်၎င်းပရိညာသုံးပါးကိုမဲ့ဤအဖို့ဟုမဆိုတင်ပေဘူးလားဖေ။ဖြေတပြိုင်တည်းဖြစ်ုံများဖြင့်မဲ့ဤအဖို့လိုမဆိုတင်မှုဥဒ္ဓမိကရဲ့အဖို့ဆိုတာတပါးကိုတပါးမှီရတာကိုဆိုတာပါ။မင်းတပါးကိုတပါးမှီရတာကိုအဖို့ဆိုရင်စိတ်တေနာနိယုတ်တံစေတသိက်ကံဆိုတလို့မနေ့အတူရှင်ဘောရှင်ဘက်ဖြစ်တဲ့စေတသိက်36ပါးကိုမဲ့ဤအဖို့လိုမခေါ်ထိုက်ပေဘူးလားဖေ။ဖြေအဲ့ဒီ36ပါးတော့စေတသိက်လဲမဲ့ဤအဖို့မဟုတ်သေးဘူးမဲ့နှင့်တဟကာယီကာရဏတာဖြစ်သေးတယ်တမှုရိယတစ္ဆာကိုပယ်ရ၌
Mẹ ai si ao, agu a tha mi khu zia ma hou do jang, apho ma hou de bu. Mẹ, ta phin mẹ yi apho gu de phe ro de bo jang, a mẹ si ba ong phya. Phi. Ho mẹ ga wi thi ma, mano dwa ya wen san phit bi nao. Sinkha rupa kha su de, parigan upa za, anu long zo mya ga, kirita de ya kin sin do ang pyu bi lo. Gu de bu ga, nibban gu myin ya yo. Di do gu de bu ga, di ma nibban lo tin nya pe lai da ne, gu de bu yi tin nya lo lai bi. အကောင်းကုတ္တပူတင်ညာပြီးတော့နိဗ္ဗာန်ကိုအမိတန်ခဲ့တဟဲပြုပြီးမက်ကအနုတ္တိယကိုပယ်တာဥဒ္ဓမိကရဲ့အခုဤပြောတာဟုတ်လိုက်တာဗျာအလွန်တိမ်မွေးတဲ့နေရာတွေဗျာမမြာဖုန်ကြီးဥနာရဒမမြာဖုန်ကြီးဥတာရဏစမိတ်ခုံဖုန်ကြီးဥနာရဒမေတ္တာဖုန်ကြီးဥနာရိန်ဒအကောင်းဖုန်ကြီးလေးပါအညီအညာတိုင်ပင်လာပြီးရင်ပရိဒတ်အလေတွင်ရင်းချံဆရာတော်အားမေးမြန်းကြပါဦးမေကိုရောစတင်မှုရဲ့လား ဖြေမတင်ဘူးပါဖျားမေဒီလာဝီတုတ်ဒီစိတ်တော်ဝီတုတ်ဒီမှာမသိပဲနဲ့ဒါဖြင့်ဥပဒနာဘယ်အားထုတ်တတ်မလို့ဖြေတပည့်တော်ကဆရာသမားများကဒါမှအဖူးဆိုရင်လက်နဲ့တော့မထိပါဖျားမေကိုတော်ပလီဘောဒဆေပါပယ်လားဖြေတပည့်တော်လူဝင်းနဲ့အားထုတ်ပြီးတော့တာမဏေဖြစ်ပြီးမကြာမီရေးလဲဆရာတော်ညောင်လုံးဆရာတော်များထံရောက်ပြီးနောက်အလုံးမလုံးဖဲနဲ့သူတို့ဆုံးမတဲ့အတိုင်းနေထိုင်ပြီးရင်ယဟန်ဖြစ်တော့ ရောက်ပါတယ်ဖျားမေဒါဖြင့်ကိုတော်စာလဲမတက်ဖဲနဲ့ဘယ်နဲ့ဥပဒနာကိုမှန်ကန်လောက်တတ်မှာလဲဖြေဆရာသမားပြောတဲ့အတိုင်းလုပ်ရတာပါပဲချင်းချင်းပြောဦးဖျားလက်ထက်မှာကျွတ်သွားတဲ့လူတွေဟာစာတတ်တဲ့လူကြီးပဲလားလမ်းမှန်တာဟာဗရာဏမေကိုတော်ရဲ့တည်ရင်ကြားရတာတော့ဖြင့်အလွန်ပဲယဟန္တာဖြစ်တော့ရောက်နေတာပဲသို့တော်စာမတက်ဖူးဆိုတဲ့ဖြင့်အချို့ဒါဂါမြာယဟန်မြာကစာမတင်လဲမက်ဖို့ရနိုင
ติปัสสีมาဖြင့်ปริปัตติปริเวราปัสสีกုံยอบ่อแก่อยู่ตะเบ้อတော်รู้จาได้อันยานะဖြစ်อยู่หม่ำบ่มูสามัตตหุรอสกาโกมะสูติปริยะตะမျိုးเนราสูติอิตารณาတော်จี้ปัสสีกปุถุชนแท้อริยปุคคุกะตาล้วยนาติณีมะหุบาล่ะพี่ตะเบ้อတော်มะตัดลุมะตัดပြောดาบาพะยาปริยัตติตินจาတော်ปุคคุเมียโกตะเบ้อတော်กะติงกั้นสัตติหลุดั้นจี้ไตต้วนบาเยချင်းချင်းပြောဟိုကူတော်ကစာမတတ်ရဲ့လားလို့မေးပြီးတော့စာမတတ်ဖဲနဲ့တတ်တယ်လို့ဒိန်ပြောအောင်မလားချင်းချင်းပြောကိုတော်နားထောင်နေစမ်းမအောင်ပြောပြရစီချင်းချင်းပြောဟိုစာမတတ်ဘူးလို့မိမိကိုယ်ကိုမိမိဟုတ်မှန်ရပြောတာနဲ့ပဲသာဒနာ၃ရက်ပြည့်ရတော့မလားချင်းချင်းပြောနေစမ်းမအောင်ဥနာရဒရဲ့ဒီစကားကိုနောက်မှပြောပါရင်းချံဖုန်ကြီးကိုမေးပြရစီအောင်ချင်းချင်းပြောဟိုကူတော်တို့ကဟုတ်မှမဟုတ်ပဲဟုတ်ဖျားလက်ထက်ကတငယ်ချင်းယဟန္တာပါရှိတယ်မဟုတ်လားတပားကယဟန္တာတပားကပိရကသုံးပုံဆောင်ဒါနဲ့ပိရကသုံးပုံဆောင်ယဟန်ကတငယ်ချင်းကအစမတင်ပေမတင်နဲ့ထင်ရနေတယ်လို့ယဟန္တာကိုဆွဆွဲပြီးပြတ္တနာမင်းမိအကြံတွင်ယဟန္တာကိုပြင်မမိမှဆိုလို့ဖျားကမေကွန်းထုတ်ပြီးမေးရတာကိုကြည့်ပါလမ်းမှန်လို့နေရာကျသွားရင်ဝိပဿနာလမ်းစဉ်ကိုသူတို့လောက်ဘူးမှမသိနိုင်ဘူးဗျချင်းချင်းပြောနေစမ်းမအောင်ဥနာရဒရဲ့မြင့်ချံဘုန်းကြီးကိုယ်တော်မေးပြစေဦးမေးဤကဲ့သို့တာရဏ၃ရအရှိခံခန့်အောင်ဟာသမတ္တဆိုသောစကားကိုပရိယတ်တမျိုးနဲ့တာပြောဖို့ကောင်းပါတယ်ဖြေတပည့်တော်ကလည်းမှန်တဲ့အတိုင်းပြောတာပါဖေမေးကိုတော်စတင်ပါအောင်လားစတင်ပြီးမှပြောဟောရရင်တာရဏတာလို့မကြည့်ပွားဘူးလားတပည့်တော်ဝိပတ်ဖြင့်သမတ္တတာဟုယုံကြည်ပြီးသင်ញင်တဲ့စိတ်မရှိပါဖေသင်လည်းတတ်မြင်မထင်ပါဖေမေးဝိပတ်ကြောင့်ဆိုတာလည်းဟုတ်ပါရဲ့တို့တော့ສຸລະປັນတို့ມຍປຸຣຸຊິນຕົງກະດາວິປັດຖາດາຍານະຜິດတော့ມາຖາບູອະຄຸແລຈ້າແດ່ອັນຍານະຜິດກະສັດຕະມາບໍຊິນຊິນປ ્યો ສຸລະປັນກະປະຕັນບີດາປັດຖະອະຄຸບາສູດາກູໂລຕີແຫຼະອະຣິຍະຈິນຫນອງອောက်ປູກູກະອັດທະປູກູກໍບໍ່ຕີຫນາຍມູຍານະຜິດລິນວິປັດມາໄລຜູ້ແດ່ຫຼະຊິນຊິນປ ્યો ຫົກບາແຍດູດໍແລສາຕິນຈີບາອົງຫູທັດປ່ຽນຢູ່ອີໂລປ ્યો ຫນີຈາຊິນມູຍໍດະພິเจ้าบ่าวတို့เตี่ยวจ่ายกုံอิเจ้าบ่าวတို့ยောက်ก็ပြောสู่จาบုံนี่กูรอเบญญ์ญ่าออกหลบี้มาฮ้อบาล่ะพี่ย่ามีไม่เทมมาพะมีลอกีนี่ลอกุฏิอ่ะเบ้ก็แค่ตะเลยพี่ลอกีก็แค่บาเลยพะมีลอกุฏิอ่ะยาบี้ได้นอกตาบี้ไม่เหลวกูล่ะพี่อ้าทุ่ยชินเนี่ยใส่เลยไม่ใช่บาพะมีกูรอยะคุตันกาบะนะบ้าสิตะเลยพี่15บาสิบาเลยพะမေ
တပည့်တော်များကြားတဲ့အတိုင်းယန္နာဖြစ်ပါမူတပည့်တန်ရောစဉ်ရှိသေးသလားဖြေတပည့်တော်ကလိုက်တွယ်နေသည်မဟုတ်ပါသူတို့နေခြင်း၍လာနေသည်ကိုတပည့်တော်ကမနေရဘူးဟုမဆိုနိုင်ပါရှင်းချင်းပြောဖျားနောက်တပည့်1900ရှိနေတာဖျားကတန်ရောစဉ်တွယ်နေလို့လားရှင်းချင်းပြောဥနာရဒကလည်းတဲရှုပ်ကိုရှင်းချင်းပြောရှုပ်တာမဟုတ်ဘူးကိုတော်တို့ကမဟုတ်လို့နေဆွန်းစားချိန်ဆွန်းစားပြီးမိဘုန်းကြီးအာထုပ်ပုံအစဉ်ပြောစမ်းပါဖြေလူဝကစ၍မက်တိုင်အောင်ပြောလေ၏မိမက်ပြီးတော့ပြစ္ဆဝကနာမစင်ကျင်ဘူးလားဖြေစင်ကျင်ပါရဲ့ဖျားမိမက်ဖို့နိဗ္ဗာန်စင်ကျင်ပုံအာကာရကိုပြောပြပါဖြေစင်ကျင်ပြီးအလွန်ဝမ်းမြောက်ပါ၏ဖျားမိပြောစမ်းပါဖြေပြောပြပါ၏ဖျားမိပြောစမ်းပါဖြေဆရာတော်များကိုလျှောက်ပြီးသားပါဖျားမိတပည့်တော်ကစင်တွေ့ပြီးခြေအားမခံခြင်းမူဖြေစင်ကျင်ပြီးဝမ်းမြောက်တာပေါ့ယောဂီပုဂ္ဂိုလ်မှန်ကမိမိတို့ပယ်ပြီးတော့တရားကိုသိသိကြတာပဲမိဝေတော်တို့ဖျားလောင်းရတိဟာပုထုဇဉ်ပဲဒေါရတရားအလွန်သိသိပါတယ်သိသိယုံများနဲ့မယုံကြည်နိုင်ဘူးချင်းချင်းပြောပါရမီချင်းမှမတူပဲကိုတော်ကထင်ရပြောနေတာကိုချင်းချင်းပြောမင်းကဘာဝင်ပြောတယ်လဲချင်းချင်းပြောဘုန်းကြီးကဘာလဲချင်းချင်းပြောတို့တော့မသိပါဘူးဗျာဖက်ပင်ရင်ဆရာတော်ပြောညာတော့မဖြစ်ကြနဲ့စင်ကျင်တော့အာကာယနဲ့ပြောစရာမရှိဘူးမဲ့ရယုံတိတာပါပဲ